ဘာရွားကြောင့်လွန်ခဲ့တဲ့တနည်းနည်းနှစ်တုန်းကအကျောပြတ်တာတွေပြောက်ခဲ့ဘူးလေ။အဲ့ဒါကြောင့်ကိုဝင်စဆောင်ကလေးကဘာရွားကိုအမြဲလိမ့်လိမ့်ပြတာပေါ့။အခုဆိုဘာရွားကောင်းကြောင့်တငယ်ချင်းတွေကိုလိုက်ပြောပြနေတာ။အသားရတော့ဟွာပေါ့ဖေဖေပေးတဲ့လက်ဆောင်ပေါ့နော်။အာအဖေကဟိုဘော Chinese တရုတ်ဆိုတော့အသားတော့မစက်တော့တော့မညူဘောเนาะဖြူတယ်တရုတ်သွေးပါလာတော့50 50ပေါ့เนาะအဲခန္ဓာကိုယ်အချိုးစားတယ်အဲ့လိုပဲအသားမိဘတွေရဲ့မျိုးရိုးတဲ့ဆင်းသက်တာပေါ့အာမစက်တော့ဟိုဘောအဲထဲမှာမျိုးထဲမှာအရန်ဝတာမပါဘူးအဲ့ဒါပုံမှန်အနေထားမှာဆိုတော့မစက်တော့အဲ့ဒီပုံစံကိုပဲထိထိသေးသေးလေးနဲ့အစားအသောက်လေးနဲ့နေလိုက်ရေပဲအစ်တော့ဟိုဘောထိထိတဲ့ပုံစံဖြစ်သွားတာပေါ့เนาะဒီပေကမစက်တော့ဟာ40ကျော်50ကျော်ကြီးဖြစ်နေတဲ့အမျိုးသမီးတွေအတွက်ကတော့အဓိကကတော့ခါတုတ်တယ်ဗိုက်ပူတယ်ဘာဖြစ်ဆိုထမင်းစားလို့မြန်မာလူသမီးတွေကထမင်းစားကြမဆက်တော့ထမင်းကိုပုံမှန်နည်းနည်းလေးပဲစားနည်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 းပေါ့နော်အစည်းနဲ့စားတယ်အဲ့လိုမျိုးဆိုတာထိထိသေးသေးနဲ့အစားတော့ဆိုတာပုံမှန်အသေးပဲမယုံရွေးဘူးပေါ့နော်ဘာဖြစ်ဆိုတာဟိုသူ့အသေးရွယ်နဲ့သူ့အလှပေါ့နော်ငယ်တော့တော့ငယ်တဲ့အလှလေးရှိမယ်ကြီးလာခါတော့ကြီးတဲ့အလှပေါ့ဟလာအသက်40ကျော်မိမလေးအလှကငယ်တဲ့အလှရင်လည်းမတူဘူးအဲ့မှာကျတီတီငယ်ငယ်လေးနဲ့ခက်ခက်ညံ့ညာလေးနဲ့စိတ်တည်ရှိရမယ်တီငယ်တဲ့အလှလေးဖြစ်နေရမယ်အဲ့ဒီအရွယ်အလှကလည်းတမျိုးချစ်လို့ကောင်းပါတယ်အဲ့လိုမျိုးပါပြန်50ကျော်အလှကလည်းတမျိုးရှိသေးတယ်အကိုကိုထဲသေးသေးနေရဆိုရင်ဘယ်အသက်ရမဆိုကိုကိုယုံကြည်မှုရှိပါတယ်အဘမစလို့ကအမြဲတမ်းဟလာကိုရဲ့မျက်နှာဘော်ဒီရတာလူရှင်းမှာခြားပြတ်နေရတာကြတော့အမြဲတမ်းမဆက်တော့တဲ့ဂရုစိုက်နေရတယ်မလို့တဲ့အစီကိုဖယ်ရှာတယ်မဆက်တော့ပထမဆုံးလောက်တာပဲအစီဖယ်တာဒါပေမဲ့အများအားဖြင့်ဟောပေါ့မဆက်တော့နိုင်ငံကကြောက်တတ်တယ်လေဟဲ့ဘာလို့မှလည်းမလို့တော့ဘာလို့ချက်ပါလဲဆိုတာဒါပေမဲ့အခုကြတော့တော်တော်များတော့ဟိုစေခန်းထဲမှာတော့ကြည့်တဲ့လူတွေအများကြီးပဲအဲ့ဒါအခုကြတော့အမြင်နဲ့ကျေလာတယ်ပြီးရဟောပေါ့ကျမ်းမာရေးဘုသူတက်တယ်အများကြီးဆိုတော့ဒါလည်းကတိတ်တော့ပြောစားမလို့အဲ့ဟိုမလို့အဲ့ရင်ဟိုပါပေါ့လောက်တာကောင်းတယ်တကယ်တော့လူတယောက်မှာယောဂအခန်းเนาะနှလုံးယောဂလို့သွေးတို့လို့စီးကြို့လို့ရှိမယ်ဆိုရင်ဒါစဉ်းစားရမှာပေါ့เนาะမလို့အတော့မလို့စစ်ချင်ဘူးဒါမှဆိုတော့ကိုယ့်ရဲ့အမှုပြညာနဲ့အလုံးနဲ့ပတ်သက်နေလို့ဒါမှဆိုတော့လောက်တာပေါ့เนาะပြည့်ဟောစီးပွားရေးလုပ်နေတဲ့အမျိုးသမီးလေးအဲ့ဒါပြည့်ဟောကုမ္ပဏီလေးလူကြားမှာအများတန်းလှုပ်ရှားနေတဲ့အမျိုးသမီးကြတော့ကိုယ့်ရဲ့အဲ့ဒါကိုယ်ယူကြည့်မှုရှိအောင်အများတန်းစမတ်ကြအောင်ကျမရေကောင်းအောင်လှနေအောင်နှံ့နေအောင်နေဖို့တော့ရည်ကြီးတယ်ပြည့်တဲ့အားလုံးဘိုင်ဘိုင်